ပကူတိုင်းနဲ့ကရင်ပြည်နယ်အဆက်တောင်ငူတန်းတောင်လမ်းပိုင်းတွင်အကြမ်းဖက်စစ်တပ်နှင့်တော်လှန်ရေးတပ်ဖွဲ့များထိတွေ့တိုက်ပွဲ၄ကြိမ်ဖြစ်ပွားပြီးစစ်တပ်ဘက်မှ၃ဦးသေဆုံးခဲ့ကြောင်းကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာနှစ်တက်ရင်တာဝန်ရှိသူ2ဦးကပြောသည်။တောင်ငူတန်းတောင်လမ်းပိုင်းရှိ9မိုင်နှင့်6မိုင်အကြားတွင်အကြမ်းဖက်စစ်တပ်နှင့်တပ်မဟာနှစ်ကောင်မာတို့စစ်ကြောင်းတို့ထိတွေ့တိုက်ပွဲ၃ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ဘက်မှထိခိုက်သေဆုံးမှုများစွာရှိခဲ့ကြောင်းသိရသည်။အလားတူမွန်းလွဲ2နာရီ30မိနစ်ခန့်တွင်လဲတန်တောင်ကြီးမြို့လမ်းရှိတောပြကြီးစခန်းအနီးတနေရာတွင်အကြမ်းဖက်စစ်တပ်နှင့်တပ်မဟာနှစ်တက်ရင်ငါးလက်အောက်ခံတပ်ခွဲ3နှင့်ပျောက်ကြားပူးပေါင်းတပ်ဖွဲ့များအကြားထိတွေ့တိုက်ပွဲထပ်မံဖြစ်ပွားခဲ့ကြောင်းသိရှိရသည်။အဆိုပါတိုက်ပွဲတွင်အကြမ်းဖက်စစ်တပ်ဘက်မှ3ဦးသေဆုံးက4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာနှစ်တက်ရင်ငါးတပ်ဖွဲ့မှတာဝန်ရှိသူ2ဦးကပြောဆိုသည်။ပဲခူးတိုင်းဖြူမျိုးနယ်ဒန်းပိုင်းတွင်အကြမ်းဖက်စစ်တပ်၏ရိခတင်ကားတစ်စီးနှင့်စစ်သား2ဦးကိုဖမ်းဆီးရရှိခဲ့ကြောင်းတောင်ပိုင်းတိုင်းစစ်ဒေသအမှတ်2စစ်ဒေသခွဲကပြောဆိုသည်။ဖြူမျိုးနယ်ဖြူအုပ်ဖြက်လန်းအောက်ခုံကျေးရွာတွင်အကြမ်းဖက်စစ်သား2ဦးပါလာသည့်ရိခတဲကားတစ်စီးကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကဖမ်းဆီးခဲ့ကြောင်းထို့သို့ဖမ်းဆီးရရှိခဲ့ပြီးနောက်အကြမ်းဖက်စစ်သားများကလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်ခဲ့ကြောင်းသိရသည်။ထို့သို့အကြမ်းဖက်စစ်သားများ၏လက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်မှုကြောင့်အောက်ခုံကျေးရွာအတွင်းကြားရောက်ပောက်ကွဲခဲ့ပြီးကလေးငယ်3ဦးအပါအဝင်အရက်သားပြည်သူ5ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်။အဆိုပါအကြမ်းဖက်စစ်ကောင်စီ၏ရိခါပူကအာဖန်းစီမှုကိုပြည်သူကာကွယ်ရေးတပ်တရင်3500နှစ်တက်ခွဲ၄နှစ်ရန်ကုန်တိုင်းပါကဖတိုက်ခိုက်ရေးတက်ခွဲ3တို့ပူးပေါင်းကာဖန်းစီခဲ့ခြင်းဖြစ်ကြောင်းသိရသည်။အလားတူပဲခူးတိုင်းညောင်လေးပင်မြို့နယ်ရေဖြူကန်ကျေးရွာတွင်တဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်ကိုတိုက်ခိုက်ခဲ့ရာစစ်သား2ဦးသေဆုံးခဲ့ကြောင်းတောင်ပိုင်းစစ်ဒေသအမှတ်2စစ်ဒေသခွဲထံမှသိရသည်။စက်တင်ဘာလ4ရက်နေ့နေ့နာရီ38မိနစ်အချိန်ကညောင်လေးပင်မြို့နယ်ရေဖြူကန်ကျေးရွာတွင်တဆွဲထားသောအကြမ်းဖက်စစ်သားများသည်ကျေးရွာနေပြည်သူများအားလူသားတိုင်းဒဆခံအဖြစ်အတုံးချခြင်းအကြောင်းမဲ့ဖမ်းဆီးနှိပ်စက်တပ်ဖြတ်ခြင်းစသည့်အကြမ်းဖက်လုပ်ရပ်များမကြာခဏလုံနေသဖြင့်တွားရောက်တိုက်ခိုက်ခဲ့ရာစစ်သား2ဦးသေဆုံးပြီး5ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်။အဆိုပါတိုက်ခိုက်မှုကိုတောင်ပိုင်းစစ်ဒေသအမှတ်2စစ်ဒေသခွဲကရင်အမျိုးသားလူမျိုးရေးတပ်မတော်တပ်ရင်း6ဒရုန်းတပ်ဖွဲ့ပြည်သူ့ကာကွယ်ရေးတပ်တပ်ရင်း3902ဒရုန်းတပ်ဖွဲ့နှင့်တောကြီးကန်ဒရုန်းတပ်ဖွဲ့တို့ပူးပေါင်းကာတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရသည်။ဖာပုန်ခေမီထဲမှာအခုနှစ်အတွင်းအကြမ်းဖက်မြန်မာစစ်ကောင်စီဘက်ကစခန်းဆုံးခွာထွက်ပြေးမှုအများပြားရှိခဲ့ပြီးထိုင်းနယ်ဆက်တန်လွင်မြစ်တလျှောက်ကအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းအားလုံးကိုလည်းတော်လန်ရေးအင်အားစုပူးပေါင်းအဖွဲ့သိမ်းပိုက်ရရှိထားပါတယ်။တော်လန်ရေးအင်အားစုပူးပေါင်းအဖွဲ့တွေဝိုင်းဝန်းရံပိတ်ဆို့ခံထားရတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာကရင်ပြည်နယ်ဖာပုန်ဒေသအတွင်ရိခါပို့ဆောင်ရမှာလေကြောင်းကိုသာအားထားနေရတယ်လို့ကရင်မျိုးသားအစည်းအရုံး KNU ဗဟိုကထုတ်ပြန်ပါတယ်။ဩဂုတ်လတလတာအတွင် KNU ဖာပုန်ခရိုင်တပ်မဟာ9နယ်မြေမှာကရင်မျိုးသားလူမျိုးရေးတပ်မတော်နဲ့တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့နဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း115ကြိမ်ဖြစ်ပွားခဲ့ပါတယ်။ကရင်ပြည်နယ်ဖာပုံမြို့ကိုပြီးခဲ့တဲ့ဖေဖော်ဝါရီလကကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်ရရှိခဲ့ပြီးဖာပုံမြို့အနီးမှာရှိတဲ့အကြမ်းဖက်မြန်မာစစ်ကောင်စီဗျူဟာအပါအဝင်တပ်ရင်းဌာနချုပ်တို့ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာတပ်ရင်း3ရင်းကိုသိမ်းပိုက်ရရှိခဲ့ပြီးကြန့်ရှိနေတဲ့ဗျူဟာနဲ့တပ်ရင်းတို့ကိုဆက်လက်ဝိုင်းရံပိတ်ဆို့လျက်ရှိနေတာဖြစ်ပါတယ်။ဒါ့အပြင်ဖာပုံမြို့အထက်ဘက်နားကအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ခေါပုတ်တပ်စခန်းကိုလည်းကရင်မျိုးသားလူမျိုးရေးတက်မတော်ပူးပေါင်းတက်ဖွဲ့ကဝိုင်းရံထားနေပြီးအဲ့ဒီခေါ်ပုတ်တက်စခန်းထဲမှာနေဆက်အနီးကစခန်းဆုံးခွာထွက်ပြေးလာခဲ့ကြတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတက်ဖွဲ့တွေစုဖွဲ့နေထိုင်နေကြတာဖြစ်ပါတယ်။နှစ်ဖက်တိုက်ပွဲအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတက်ဘက်က35ဦးတေဆုံးပြီး13ဦးဒဏ်ရာရရှိခဲ့သလိုတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကနေကြောင်းအုံပြုတိုက်ခိုက်ခဲ့တာတွေရှိပေမဲ့ကရင်အမျိုးသားလူမျိုးရေးတက်မတော်နဲ့တော်လန်ရေးပူးပေါင်းတက်ဖွဲ့တို့ဘက်ကထိခိုက်မှုမရှိဘူးလို့ KNU ကဆိုပါတယ်။ဒါ့အပြင်ဖာပုန်ခရိုင်တပ်မဟာ9နယ်မြေအတွင်းမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာသူတို့ရဲ့တပ်ဖွဲ့ဝင်တွေအတွက်ရိခါပို့ဆောင်ရာမှာလေကြောင်းကိုတာအားပြုပြီးပို့ဆောင်နေရတယ်လို့ထုတ်ပြန်ချက်အရသိရပါတယ်။
那是马来帕邦石油哈巴文，真是也得应得是看瑞也，温川尼亚瑞古，给因苗大路苗也这么多多人也不忘得陪入个，十来万人被受他的路，给因有这么哈，俺表哥呀，不母鸡烧个来路个表娃嘞。 各个庙内，江派不马是江西人，贵阳的是看你。提婆山街院办各派演员来，江松都门口的外地，但是东内院南北北，院里那多内罗巴城里亚阿龙队街院路都亚马来下多嘞，不对西的路，江西的江派不马是江西人，贵阳的是看你都多下路多嘞，抵达看伢个，走南院，不多下也偏内地户，抵亚的。 各个庙内，江派不马是江西人，贵阳的是看你。提婆山街院各派演员来，十点半夜，门内内那一文件看人，哪张内的，但是东内院门口的那个屋，庙大的屋个，大头盘是靠上看伢比闹表，从内的户，院大伢个表弟，土街院你是江派不马是江西人，贵阳的是看来，一口一半转个，江派不马是江西的大那屋，特别大件事的户，特别家伢的。 土豆盘西烤多土地，特别面皮难的户，地大看面，懂得表嫂里的细的，地门内二里多嘛多下肉，萝卜城内的楼嘛，路内太多阿哥对嘞，这跟啥多阿拉切阿瑞真阿对嘞，鸡来得崩啊，内多阿拉对么家的不比了，大头的土个，根本不能会他嘞，因只怪耶，旁边多耶。 那都东内大个，全嘛东内大么好铺，大个多多穿穿的拍个，大多阿天来洗的，阿江派不嘛是大瑞东内大路，这马路嘞不嘛是个对么的铺，这是看你妈嘞多么下业务。说吧，这月变白是多少年段，哪张内的，阿得是俺奶奶，阿得是东内月你妈那屋，俺也撇到你妈屋，大头靠上多个，多来都文要表乖多比闹，现在这月路路伢不，外母下回到来。 变来下回么对是对户，你妈那要弄哪多脏呐？哎妈，都认得我走路哪拉比，都你妈个打草皮，靠多啦，阿妈撇多噶咯，都你妈个么靠内路表外卖嘞，你哪瑞个忙比变来么来啦呢表咯。 都阿妈个，早早呢，暖瑞个变忙比变拉拉，暖瑞嘞变忙拉呀咯，趁恁恁家多嘞，你哪来的路西咯？都你妈个路都要靠多嘞，手臂多表表咯，哎里个路瑞，阿苦提变下路么对的不？